ရင်းရင်းကအရင်ချင်းရှိတဲ့လူငယ်မျိုးဆက်တဲ့ MMA အားသကားသမားတွေကိုနိုင်ငံတကာသင်တန်းတွေတက်ရောက်နိုင်ဖို့အခွင့်အရေးပေးသွားမယ်လို့ MMA တင်းရဲ့အဖွဲ့ကောင်းဆောင်ပိုးတော်ကပြောပါတယ်။ဇူလိုင်24ရက်နေ့ကရန်ကုန်မြို့ Jensen City Office Tower မှာ MMA Fighter ဖိုးတော်နဲ့ Shining Company VTV Rise မြန်မာတို့စပွန်ဆာရှုပ်ဆိုတဲ့အခမ်းအနားမှာအခုလိုပြောခဲ့တာပါ။ဒီဒီနာဂယ်လူငယ်ကစားသမားလေးတွေကိုကျွန်တော်ဘက်ကနေမှတက်ဆွမ်းသပြီပေါ့နော်ကျွန်တော်ကိုင်ကြီးပေးွားဖို့အစီအစဉ်ရှိပါတယ်ပြောလို့ရှိရင်လည်းကျွန်တော်တို့ဒီ professional ဖြစ်ချင်တဲ့ကစားသမားတွေပေါ့နော်အဲသူတို့တွေလေးတွေကိုကျွန်တော်ဆံပြအနေနဲ့ပေါ့နော်ဟိုလိုပေါ့ဒီအားကစားတစ်ခုဟိုကျွန်တော်တို့ career ဖြစ်ရွေးချယ်တဲ့နေရာမှာဒီအားကစားရဲ့တီးတန့် trend တစ်ခုအနေနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ဒီ business လမ်းကြောင်းပေါ်မှာဟိုကျွန်တော်တို့လုပ်ကန်ရတဲ့ဒီပေါ့နော် future management လေးတွေအတွက်လိုအပ်မဲ့ sponsorship တွေတခြားလိုပေါ့နော်ဟို business strategy တွေအားလည်းအရေးကြီးရဆိုအကြောင်းကိုလည်းသိစေချင်တယ်ပြောလို့ရှိရင်ဒီဖြစ်ချင်တဲ့ဒီ professional ကစားသမားလေးတွေကိုကျွန်တော်တို့ကဒီဘက်ကနေပြီးမှကြောင်းတင်းအပ်တစ်ဆင့်ဒီနိုင်ငံခြားတင်တန်းလွတ်တဲ့ပုံစံမျိုးလေးတွေပေါ့နော်ဒီအရေးချင်းရှိတဲ့ကစားသမားတွေကိုကျွန်တော်ပူညီပံ့ပိုးပေးသွားလို့ရှိတယ်ဒါအပြင်ဝါသနာပါတဲ့အနာဂတ်လူငယ်စကားသမားတွေကိုတက်ဆွမ်းသင်ရွက်ကူညီပေးသွားမယ့်အပြင်professional ဖြစ်ချင်တဲ့ MMA လူငယ်စကားသမားတွေကိုလင်းချင်းတင်ကြတာတွေနဲ့ပြိုင်ပွဲတွေရှင်ပြိုင်ရဖို့စီစဉ်ပေးသွားဖို့ရှိရလို့ပြောပါတယ်။ဟုတ်ကျွန်တော်တန်ရပြီးတဲ့နောက်ပိုင်းမှာကျွန်တော် training နာထားတယ်ပေါ့နော်။ဘာလို့ဆိုတော့ဟိုကျွန်တော်အနေနဲ့ဒီတန်ပျောက်ခင်းဖို့အဓိကအာရုံထားပြီးတော့မှဒီဆရာဝန်တွေညွှန်ကြားတဲ့အတိုင်းကျွန်တော်လိုက်နိုင်ရမှာမလို့အခုကကျွန်တော် training ပြန်စဆင်ပါပြီ။ဆင်းပြီးတဲ့နောက်ပိုင်းမှာလည်းကျွန်တော်ဒီနိုင်ငံသားမှ training သွားလေ့ကျင့်ဖို့ရှိပါတယ်နောက်ဘက်တော့။အဲဒီနောက်ပိုင်းမှာကျွန်တော်အရင်ကပုံစံတစ်ခုပြီးကောင်းမွန်တဲ့ကစားသမားတယောက်အနေနဲ့ကြိုးစားပြီးတော့ကစားနိုင်အောင်လေ့ကျင့်ပြင်ဆင်ပါမယ်။ MMA Fighter Photo ဟာလက်ရှိအချိန်မှာဒဏ်ရာတက်တာပြောင်းကင်းသွားပြီဖြစ်တာကြောင့်နေကျင်ကန်းတွေပြန်လည်ပြုတ်လုံနေပြီးမကြခင်ကျင်းပမဲ့ One Championship ပြိုင်ပွဲအတွက်ပြပမှာနေကျင်ကန်းတွေပြုတ်လုံသွားဖို့ရှိနေပါတယ်ခင်ဗျာ။